ဒီကနေ့မတ်လ10ရက်နေ့ကလက်ဗရန်မြို့မှာဖြစ်ပွားခဲ့တဲ့ဖြစ်စဉ်တွင်တာရီထောင်မှာဖမ်းဆီးထားသူတွေကနေចောင်းသားចောင်းသူတချို့နဲ့တရင်တောင်းတော့မတ်လ17ရက်နေ့ကပြန်လည်လွတ်မြောက်လာခဲ့ပါတယ်။ဒါ့အပြင်ဖမ်းဆီးခံထားရတဲ့မြန်မာပို့တရင်စာကတရင်တောင်းညံလင်းထွန်းနဲ့ရပူတာဂျာနယ်ကတရင်တောင်းကျိုးအောင်မြင့်တို့ကိုလည်းရာဇဝတ်ကျင့်တုံးကိုဒါဥပဒေပုံမှ169ရာခံဝင်ရေးထိုးစီရမလို့ပဲလွတ်ပေးလိုက်ပြီးဖြစ်တယ်လို့သိရပြီး၎င်းတို့ကဘယ်အမှုနဲ့မှပတ်သက်ခြင်းမရှိတော့ဘူးလို့သိရပါတယ်။တရင်တောင်းတွေတော့မြန်မာကွင်းပကနေထွက်ပြေးသွားတယ်ဖုန်းကြောင်းနဲ့လူတွေလည်းဖမ်းတယ်အကုန်လုံးနှီးပါကုန်သွားချိန်မှာကျွန်တော်တို့ကမှာအဲဒါ9လောက်ပဲရှိတယ်။ဒါတင်းတော့ရက်နေရဆိုဘယ်တော့မှရဲရီလာမချရတဲ့နေမှာကျွန်တော်ပြက်နေ။အဲ့ဒီကဘယ်မှလာမချဘူးပဲ9လောက်ပဲကျန်တော့တယ်ဖြည်းဖြည်းထွက်တော့ပြီးသွား။အဲ့ဒီမှာရုတ်တရက်ကြီးကျွန်တော်ဒုံးနဲ့ပြေးဝင်လာရေမြောက်တွေ့ရဗျာ။ကျွန်တော်နံပါတ်10စဉ်းစားတော့ထွက်ပြေးရမယ်ပေါ့ထွက်ပြေးရတယ်ဆိုတော့လက်တယောက်လက်ပတ်ပြေးလိုက်တဲ့ချိန်မှာထွက်ပြေးတော့ငါထက်ရိုက်မှာပဲဆိုပြီးတော့မတက်ရက်တယ်။ထက်ရိုက်တော့အမှကျွန်တော်ထွက်ပြေးတော့အမှဒင်းတော့ကပြားတယ်ရဲတော့ကောင်းပါလေအရေးတယောက်ကောင်းတဲ့လူတယောက်ပြီးတော့သူကကာပါလို့ပြီးကျွန်တော်ခေါ်ရတယ်အဲအဆောင်ထဲမှာထားထားတယ်ဗောလေအဲခေါ်ထဲမှာထားပြီးတော့ကျွန်တော်ထားထားပြီးအဲ့ဒါနေကျွန်တော်ဟိုရောက်ရတယ်ဗောအဲထောင်ထဲမှာမြိုက်ခံအောင်ပြာထောင်အောင်ကောင်းတယ်ဒါပေမဲ့မြိုက်ခံလိုက်ရတဲ့နေရာတော့ရှိတယ်ဥမာသူအဲခန်းလေးမှာနေတယ်ဗျာတို့တို့ရဲမေ၄ယောက်ကစောင့်ပြီးသားတယ်ရန်ဒေါ်သာထွက်နေတဲ့ရဲတွေကကျွန်တော်တို့လာလာရိုက်ပြီးစူးစမ်းနေနေတယ်ပြီးတော့ဟိုင်းလက်ကားလေးကိုကျွန်တော်တို့တင်ဟဲ့လကောင်းမှာကျွန်တော်ရိုက်ခံလိုက်ရတယ်။ခံနေတော့ចောင်းသားနဲ့မားရရပေါ့။ကျွန်တော်မင်းသွေးတင်းနဲ့တူတက်လာ။တော်ဆိုးတာတော့ကျွန်တော်တွေ့တယ်။ဒီကဒေါသရပြကျွန်တော်ပြောရင်တော့ရဲတွေဒေါသကိုကျွန်တော်ကြောက်မိနေ။ခံထားရတယ်။မိဒီသူတို့နဲ့တကားစီးလဲကျွန်တော်၄ယောက်တည်းတကားစီးလဲအချိန်မှာကျွန်တော်ရိုက်ခံလိုက်ရတယ်။တော်တော်များပါတယ်။ဘယ်တွေရိုက်ခံလဲ။ဟမ်။ခေါင်းတော့ထိတာ။အဲ့မောခေါင်းကိုကျွန်တော်ဒီလိုဓပြန်တုတ်ထားတော့ဒီလိုကားတော့ဒီကနေရိုက်ခံရပြီးတော့ခေါင်းကိုရိုက်ခံတော့။ဘာတွေပြောလဲဆိုတော့ကျွန်တော်လည်းအားအုပ်ကောင်းနေမင်းရောကျွန်တော်ထောင်မှုကလာပြောမင်းတင်းတော့မှမသိသေးဘူးပြောနေအဲ့ဒါကျွန်တော်လည်းတော်တော်စဉ်းစားရတာဖြစ်တယ်ကျွန်တော်တောက်လျှောက်ပြောပါတယ်ကွာအခုတော့ပြန်နှုတ်ပြလိုက်ပါတယ်ကျွန်တော်ဒီပေါ်တော့ဟုတ်ပါဘူးအဲ့ကျွန်တော်ယမန်တင်နေလေဟိုအမှုပေါ့အမှု9ခုလောက်ရှိတယ်ကျွန်တော်သိချာမှန်းမသိဘူးကျွန်တော်မြန်မြန်ပြောနေမယ်ပြတ်ရတယ်ကျွန်တော်လည်းစင်နာရှုပ်နေတော့9ခုလောက်ကျွန်တော်စစ်နိုင်မော်ယမန်ယူရယ်ယမန်ယူရဲခါကျွန်တော်ပုံမှန်ကတော့ကျွန်တော်ထပ်ပြောတရားဆွဲရမှာသွေးချက်တင်မတင်ဆုံးဖြတ်မှာအချိန်ရှိသေးရပါဘူးအဲ့တော့လုံးဝမဆုံးဖြတ်တော့ဘဲနဲ့ပြုတ်ပြီးလိုက်တယ်ဆိုတော့စာရွက်ပေါ့လက်မှတ်ထိုးရတာအဲ့အဲ့မှာကျွန်တော်လက်မှတ်ထိုးပြရတာပါအဲ့တော့လုံးဝမဆွဲတော့ပါဘူးလို့ကျွန်တော်တို့ပြောပြီးတော့လေအဲ့သူဘလန့်နေဘလန့်နေကျွန်တော်ချန်လိုက်ချင်းပြောရင်တော့ဘယ်နေဘယ်ရက်မှာဘယ်ရုံချင်းလာမယ်ဘယ်ပတ်မလန်ဘလောက်ပြရမယ်အဲ့ဒါကိုကျွန်တော်ဘလန့်လုတ်လိုက်တယ်ကျွန်တော်လုံးဝလာစရာမလိုတော့ဘူးလက်မှတ်ထိုးခိုင်းတော့သူပြောတော့တည်တည်လုတ်ပြီးလို့ကျွန်တော်ပြောရတာသူရိုက်တော့မှဆိုတော့ကျွန်တော်လည်းသိတယ်ကျွန်တော်တို့ထိတ်ဆုံးပို့တော့ကျွန်တော်ပြရတယ်ထိတ်ဆုံးကလည်းကားနောက်မှာကြောင်းပြင်ထိုင်နေတော့ကျွန်တော်မြေသေးလေးတက်တယ်မြေသေးလေးဝိုင်းရိုင်နေပုံတော့တဝိုင်းရတော့ကားပေါ်ဆွဲတင်နေမှာသူတို့၃ယောက်ဝိုင်းရိုင်နေချင်းနောက်ဆုံးမှာတော်တော်ကြာလိုက်ကျွန်တော်ဘူးမမရဘူးဆိုရဲတွေကတတိထားမိတာတော့မှကျွန်တော်ကဝိုင်းရိုင်တော့အော်ရဲတဲ့ချိန်မှာဒီကတော့အဲ့မှာကျွန်တော်ထင်ပါတယ်လက်ကိုတော့၅ချက်လောက်ထင်ကောင်း၃၅ချက်လောက်ထင်တယ်ကျွန်တော်တို့ရတော့ကျို့မျက်လုံးကြီးထိပါတော့ကျို့ဆေးရုံတက်အောင်၁၀ယောက်လောက်ရှိရင်ထင်တယ်ကျွန်တော်လည်းတိကျမှတ်မိဘူးဆေးရုံအခုဒီနေ့နေ့ခဲမှာဆေးရုံကနေကျွန်တော်ထောက်ပြန်ဖို့လေပေါ့ကြမ်းပြောင်းလာတယ်တော့ကျွန်တော်အဲ့အိတ်ကတ်ထဲမှာတက်တက်ထင်ထားတယ်။ရဲတွေကလည်းကျွန်တော်လှုပ်ပြီးရဲသွင်းတဲ့အိတ်ကတ်ကိုမယူဘဲနဲ့ထားလိုက်တယ်။ထောင်ရောက်တော့မှကျွန်တော်အဲ့ဒီနောက်ကတော့ထောင်ထဲကိုပြေးလိုက်တော့။ထောင်ရောက်တော့ပစ္စည်းတွေတင်းနေရ။ရဲတွေကပထမဆင့်တင်းနေ။ကင်မရာတွေရောပါတယ်အကုန်လုံးတင်းထားတယ်။အဲ့ပြီးတော့ထောင်ရောက်တော့မှကျွန်တော်အဲ့ဒီနောက်ကပြေးရ။ပြန်လည်လွတ်မြောက်လာတဲ့ចောင်းသားចောင်းသူတွေဟာသူတို့တောင်းဆိုခဲ့တဲ့မြို့သားပညာရေးပြောင်းလဲဖို့ကိစ္စနဲ့ပတ်သက်ပြီးပြန်လည်လုတ်ကင်မယ်လို့စီစဉ်ထားတယ်လို့သိရပါဗျ။